Grand Street Debrun ကကယ်လီဖိုးနီးယားပရိုနဲ့ပေါင်းစပ်ထားပြီးအမြင့်တက်မြင့်မားစွာပါဝင်တော့ One Man ကိုကျန်းမာလှပပေးတာပေါ့ပြီးတော့အသားအယူကြီးနေသေးရဲ့လေ Grand Street Deb ညရင်တောက်လိုက် Match တော့ဒီ Match လာတဲ့မှာအခုဆိုလို့ရှိရင်ဒီ device ဟိုပါနှလုံးကို open heart ခွဲတာမဟုတ်ဘဲနဲ့အဆုတ်နဲ့ပိတ်တာပေါ့နော်အဲ့ဒါလေးကိုတယောက်ခွဲစိတ်အောင်မြင်သွားပါတယ်ပြီးရင်နောက်တစ်ယောက်ကတော့ဒီလက်ကုံပိုင်းမှာ open heartနှလုံးဖွင့်ပြီးတော့ခွဲတဲ့ case တစ်ခုကိုတာဝန်ယူပေးဖို့ရှိပါတယ်။အဲ့တော့ Marisol Kitty Foundation ကအမြဲတမ်းပုံမှန်ကတော့တစ်လောက်2ယောက်လုံးနဲ့ Marisol ဖွဲ့စည်းပေးသွားမှာပါ။အဲ့လိုပဲပုံမှန်အတိုင်းပဲဒီ match လာမှာလည်း2ယောက်ကိုတာဝန်ယူပြီးဖွဲ့စည်းပေးသွားမယ်။အခုဆိုရင် Kitty Foundation ရဲ့ bank account လေးကိုအလူငွေလေးတွေဝင်တယ်။နည်းသည်မဆိုများသည်မဆိုမမအလူငွေဝင်ခြင်းကိုချိန်တတ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီ Maro Foundation လေးကို support လုပ်တဲ့ခုလဲသူတို့မှာ idea လေးတွေရသွားတယ်ပြီးတော့နောက်တစ်ခုကတကယ်ကိုနှလုံးခွဲစိတ်မမတို့မြန်မာနိုင်ငံမှာမိုးရွာပါနှလုံးအပေါက်ပါတဲ့ကလေးတွေကအရမ်းများတယ်မတ်ဆော်လည်းတစ်လ2ယောက်ဆိုတော့မတ်ဆော်ရဲ့ budget အရာပေါ့နော်မတ်ဆော်ရဲ့ရရှိတဲ့အလူငွေတွေအရာမတ်တို့ထောင်နိုင်တဲ့အလူငွေတွေအရာမတို့ကကန့်သက်ထားတာဖြစ်ပေမဲ့တက်နိုင်အများကြီးလုပ်ပေးစင်တာအဲ့တော့လူငွေတွေအများကြီးဝင်လာလေမတ်ဆော်ကအများကြီးလုပ်ပေးနိုင်လေဖြစ်တဲ့အတွက်ကြောင့်မလို့အများကြီးလုပ်ပေးနိုင်မှုကိုလည်းအားလုံးတဆွမ်းတစ်ပြည့်ပါဝင်လှူဒါန်းပေးကြပါဦးလို့အားလုံးရဲ့တစ်ချက်ကနေတင်ငန်းနဲ့နေဖြစ်သွားမှာပါအားလုံးအဲ့တော့မမတို့ဖောင်ဒေးရှင်းအနေနဲ့မဟုတ်ပဲနဲ့မမတို့မိသားစုအနေနဲ့မတ်ဆော်ကဒါစောင့်ရှောက်တာပါတကယ်ချလို့ရှင်ကလေးကိုအကုန်လုံးလုပ်ပေးမှာလေဖြစ်သမျှပေါ့အထက်ကကွန်ဆန်နေတာရူဘယ်လာဖြစ်တဲ့အတွက်သူကထိတဲ့လေးနေရာစလုံးကငငယ်ကလေးကဖြစ်ထားပြီးတော့ဟိုကုတာချင်းတစ်ခုမှမရှိထားတော့နှောင်းသွားတဲ့သဘောပေါ့နော်အဲ့တော့ဘာမှမလုပ်ပေးနိုင်ဘူးဖြစ်သွားတယ်ဒါပေမဲ့အကုန်လုံးကိုတော့နှလုံးရောမျက်စိရောဒီအုံနောက်နဲ့အာယုံချောရောအားလုံးကိုတော့မာဆာတို့ပြတာပေးခဲ့တယ်လုပ်ပေးခဲ့တယ်ခွဲလို့ရှိရင်လည်းဈေးကိုတောင်းဝင်ယူပေးမှာပဲအဓိကခွဲဖို့ပါအဆင်မပြေဘူးဖြစ်တော့သမီးလေးကဒီတိုင်းလေးဒီတိုင်းလေးပေါ့နော်ဒီတိုင်းလေးပါပဲအဲ့လိုဖြစ်သွားတာပေါ့ဟုတ်ကိုအန့်သမီးလေးရဲ့ privacy အရာကိုအန့်တို့မိသားစုရဲ့ privacy အရာအဲဒီအသေးစိတ်အချက်အလက်တွေကိုတော့ကိုအန့်တို့မိသားစုကိုပဲမအမေးစေချင်ပါတယ်